ဘာလဲဟိုဟာခင်မင်းသူရေဒီလိုခေါ်ရဲကျွန်မနာမည်မတ်ချိုကျော်အဲ့တချင်ရဲ့အတိတ်ပဲကိုအစမသိဘူးပြီးတော့မှနားထောင်ကြည့်ရမှအော်ဒါချို့ချောင်းချို့ပြန်ဆိုထားတာပဲဆိုပြီးတော့ကျွန်တော်တော်တော်သဘောကျအောင်ပါခင်ဗျာဟုတ်အဲ့ဒါပဲတုတ်နေရတာဟင်းအဲ့ဒါပဲသူ့အမေနဲ့သူ့နဲ့လည်းအဲ့ဒါပဲညံဖြစ်နေရတာချို့ချောရဲ့ချင်းဆိုပါချို့တချင်းနေရာဆိုတာခတ်တယ်ကျွန်တော်နဲ့ကတိတ်အဆင်မပြေဘူးတချင်းဆိုဆိုဆင်မပြေဘူးခင်ဗျာအဲသူပြီးတော့ကျွန်တော်ကအခုသွားတက်ထားတယ်သွား braces တက်ထားတယ်အခုစကားပြောရအောင်မှထိန်းပြောနေရနည်းနည်းလေးစတွေးပါလေထွက်တာရယ်လားရှိရပေါ့နော်ဒါပေမဲ့ဒါဖြုတ်သွားရင်တော့တချင်းဆိုဖို့တော့အစီအစဉ်တော့ရှိရဒါပေမဲ့ချို့တို့တချင်းတော့မဟုတ်ဟာချို့တို့တချင်းကခက်လို့ရာဘုံယူတာပေါ့ကျွန်တော်အခုလိုမျိုးဒီလိုဖြစ်နေတာချို့ချို့ကြောင့်အများကြီးပါချို့ချို့ကြောင့်ယူပါပဲကျွန်တော်ဝေခံမှုဆိုဘယ်သူမှမသိဘူးချို့ပြုံးပြီဆိုလို့ရှိရင်အကုန်သိကြရခင်ဗျာဟုတ်သူကအလက်တော်ဖြစ်တယ်သူကိုထားတဲ့နေရာတော့သူရအောင်လုပ်နိုင်တယ်ဟိုဒါပေမဲ့အခုကတော့ဒီကတော့သူ့ရဲ့ character တော်တော်စုံစုံလင်လင်လေးကိုမြင်ရပါတယ်ဒါအဲ့ဒီဟာလေးကိုတော့စိတ်ဝင်စားရှိတယ်ဒီချိုလဲစိတ်ဝင်စားရှိတယ်ပြီးတော့အတူတူရိုက်တာဆိုတော့ရိုက်နေစရင်တွဲမှလဲသူ့ကိုစိတ်ချိုင်းကြောက်မမင်းတဲ့အကြီးกว่าအကြီးဆုံးဘာလဲကောင်မလားမင်းရသူကအမှန်တော့လေဟိုသူဟိုဘုန်းကြီးကစာချုပ်ကလွတ်သွားတဲ့အချိန်သူကားရက်ကိုအတွက်ကလေးလို့ဖြစ်ကလေးလို့ဖြစ်နေတော့သူနဲ့တွဲမင်းမင်းသမီးကမရှိတလောက်ဖြစ်တလားဒါဆိုသူဇာတ်တခုကိုပိုင်ပိုင်နိုင်နိုင်ဖြစ်ရပဲနေထားမရအောင်အခုအဲ့ဒါသူကစားတယ်သူကသူဒီနေ့ကြီးအောင်အဲ့လိုလှုပ်လိုက်တယ်နည်းနည်းပေါ့အဲ့လိုဖြစ်လာတော့အခုမှသူနဲ့တွဲရမင်းမင်းသမီးတွေပါလေအဆင်ပြေသွားတာအရင်ကဟိုပြီးခဲ့တဲ့သူစလုပ်ကောင်ဆိုကလေးရုပ်လေးဆိုတော့အဲ့ကိုရောလေသူ့ကားရီကလည်းထွက်လာသေးလို့ဆိုတော့လေဟိုဘယ်ဟာတဲ့ပို့ပြီးတော့သူအဝင်ခွင့်ချမလဲဆိုတာတော့မချိုးလည်းမပြောနိုင်သေးဘူးပြောနိုင်သေးဘူးသူလုတ်ခဲ့သမျှတွေကိုတော့သူပို့ပွားလီတော့တယောက်ဆောင်နိုင်တယ်ပေါ့နော်ဒါပေမဲ့အဲ့လိုပေါ့တည်တည်ချချာတည်တည်ချချာ role တစ်ခု character တစ်ခုရအောင်တင်နိုင်တဲ့တကယ်ကိုရိုင်မောင်းပုံပုံတင်နိုင်တဲ့ writer တယောက်တော့မချိုးလို့ချင်တယ်အဲ့ဒါပဲတုတ်နေရတာဟင်းအဲ့ဒါပဲသူ့အမေနဲ့သူ့နဲ့လည်းအဲ့ဒါပဲညံဖြစ်နေရတာချို့ချို့ရဲ့ချင်းဆိုတာဆိုတော့ချို့တချင်းနေရာဆိုတာခတ်တယ်ကျွန်တော်နဲ့ကတိတ်အဆင်မပြေဘူးတချင်းဆိုဆိုဆင်မပြေဘူးခင်ဗျအဲ့သူပြီးတော့ကျွန်တော်ကအခုသွားတက်ထားတယ်သွား braces တက်ထားတယ်အခုစကားပြောရအောင်မှထိန်းပြောနေရနည်းနည်းလေးစတွေးပါလေထွက်တာရယ်လားရှိရပေါ့နော်ဒါပေမဲ့ဒါဖြုတ်သွားရင်တော့တချင်းဆိုဖို့တော့အစီအစဉ်တော့ရှိရဒါပေမဲ့ချို့တို့တချင်းတော့မဟုတ်ဘူးဟာချို့တို့တချင်းကခတ်လို့ဘာလဲဟွာခင်မင်းသူရေဒီလိုခေါ်ရဲကျွန်မနာမည်မတ်ချိုကျော်အဲ့တချင်းရဲ့အတိတ်ပဲကိုအစမသိဘူးပြီးတော့မှနားထောင်ကြည့်ရမှအော်ဒါချို့ချို့ကြောင့်ချို့ပြန်ဆိုထားတာပဲဆိုပြီးတော့ကျွန်တော်တော်တော်သဘောကျအောင်ပါခင်ဗျာဟုတ်အား20ကျော်ပဲရှိသေးတယ်23ချင်းက30ကျော်ပြီအဲ့တော့ဒီချို့ရုပ်ရှင်မင်းသမီးဟိုဖြစ်ပြီးခါစားအမေကြီးနေတဲ့အချိန်ကာလမှာအဲ့ဒီကြာလမှာသူရေးတာရေးလိုက်လားဟာဝေဖန်မှုတွေနဲ့ပြင်းလဲနေတာပေါ့ရဲ့ထုံးစံအတိုင်းပေါ့မင်းသမီးဖြစ်လာပြီနောက်ပြီးတော့လဲယောက်ျားနဲ့လဲကွာရှင်းထားတယ်ဆိုတော့အဲ့လိုလူတွေကဟိုပြောကျင်ကြတာပေါ့နော်အကောင်လဲပြောတယ်မကောင်လဲပြောတယ်အဲ့လိုပြောတာတွေအားလုံးကိုမချိုးနားလဲပါတယ်ခွန့်လွက်ပါတယ်ကျမကိုလဲနားလဲပါခွန့်လွက်ပါကျမလူသားတစ်ယောက်ဖြစ်တဲ့အတွက်ကျမလဲခစားမှုရှိပါတယ်ဆိုတာလေးကိုဆရာကကျမကိုကြည့်ပြီးရေးတာဆိုတော့ဒီတချင်ကအခုထက်တိလူတွေကကြိုက်တယ်ကျွန်တော်စီစဉ်နားပါတယ်ချို့ချို့ဆိုအောင်နောက်ဆုံးမဟုတ်လို့ရှိတယ်ကျွန်တော်စနီယာလေးတီးပြီးတော့လုပ်ဖို့လဲစီစဉ်နားပါတယ်သူကပီယနစ်သူကပီယနိုကွန်ဆတ်တောင်လုပ်ထားတာတော့စာတီးကအရန်တော်တယ်အရန်တော်တယ်ခွန်နိနစ်သားဟုတ်ကျွန်တော်ခွန်နိနစ်သားတွေကပီယနိုကွန်ဆတ်လုပ်ထားတာမျိုးသားကဆတ်ယူမှာလုပ်ထားတာသူစုရတယ်အဲ့လိုအဲ့သူကဒီလဲရတယ် notes တွေလဲတက်တယ်ဒါပေမဲ့ तू က तू classic note တာဟာ international note international notes နဲ့ကိုတီးတာအဲ့လိုအဲ့ဒါကိုဒီအဆိုပိုင်းမှာသူ့အမေကလည်းအဆိုဆိုစေးခြင်းလဲဒါပေမဲ့ဆိုတော့တကယ်လို့တတိယသွားလို့ရှိရင်ဝန်ခံမို့ဒီလေးတစ်ပုဒ်ဆိုပေးပါဘာညာဆိုရင်ဆိုပြီးစေးခြင်းလားပြီးသက်ကချစ်ကြတော့တောင်းပါလေအဲ့ဒါလေးကိုကြက်ထားပါကြက်ထားပါဆိုဟိုဝေးဒီဝိုက်လုံနေတာကျွန်တော်ကပြဿနာကျွန်တော်ကတချင်းစာသားမရဘူးခင်ဗျာပြီးလို့ရှိရင်တချင်းရဲ့ခေါင်းစဉ်မရဘူးဒါပေမဲ့ကျွန်တော်တချင်းကိုရတယ်အ
အဲ့ဒါမေချိုနဲ့တူတာအဲ့တူဆိုင်တဲ့ချင်းမေချိုနဲ့တူတာဟုတ်တယ်ကိုကလည်းကိုရိုက်ခဲ့တဲ့ကားတွေနာမည်မသိဘူးဘိုးရံကားတွေကိုလည်းအဲအများလုံးကကြည့်တော့နာမည်မသိဘူးအဲ့ကကြည့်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 နေအော်ရုပ်ပမာကားပေါ့အယုတ်ရှင်ကကြည့်ကြည့်ဟဲ့တော့ငါပါတယ်အဲ့ဟိုအဲ့ကျမှပုံပမာဟုတ်ပါမသိဘူးကိုအဖွားတူဘူးပေါ့အဖွားတူတယ်အဲ့ဒါကိုဆိုင်တဲ့ချင်းတော့အဲ့မှာပါလေအိုက်ခွာနဲ့ဆိုတာလေအိုက်ညော်လင်းနေရဲ့အိမ်ဇနဇနဒီမိုးများရွာနေတော့တချင်းကိုတိရရာလေးရတယ်ဒါပေမဲ့နာမည်မသိဘူးဖြစ်နေကိုဆိုင်ရဲ့အနုပညာပေါ်ထားတဲ့စိတ်ကကျွန်တော်ကိုဆိုင်နဲ့အလုပ်လုပ်တဲ့အချိန်မှာတော်တော်တိလိုက်ရတယ်ပေါ့နော်ဘယ်လိုလဲဆိုတော့ကိုဆိုင်ကအလုပ်ပေါ်အရန်လေးစားတယ်တော်တော်လေးစားတယ်လေးစားရဲ့အပြင်သူဒီတဆင်းရိုက်ပြီးသွားဆိုဒီတဆင်းကို तू ပြန်ကြည့်ရဘာမကြိုက်ဘူးလဲအာပြီးလို့ရှိရင်ရုပ်ရှင်တနေ့ชุดนึงပြီးွားလို့ရှိရင်သူ manager ဘာနဲ့ director ဘာနဲ့အကုန်လုံး meeting ထိုင်နေပေါ့နော်ဟုတ်အဲ့လိုမျိုးဆိုတော့ကိုဆိုင်အောင်ကျွန်တော်တော်တော်လေးစားပါပြီးတော့ तू ကတနေ့တည်းလည်းမဟုတ်ဘူးညာ तू စေစုနဲ့ဘယ်နှစုလဲမသိဘူးအောင်မြင်တာဆိုတော့ तू အဆိုပိုင်းရောရုပ်ရှင်ပိုင်းရော तू အောင်မြင်တယ်ဆိုတော့ဒါအနုပညာရှင်တယောက်အနေနဲ့ကတော်တော်လေးစားဖို့ကောင်းညာဂုံယူတာပေါ့ကျွန်တော်ဒီခုလိုမျိုးဒီလိုဖြစ်နေတာချွတ်ချောက်အများကြီးပါချွတ်ချောက်ကြီးပါပဲကျွန်တော်ဝေခံမှုဆိုဘယ်သူမှမသိဘူးချွတ်ပြုံးကြီးဆိုလို့ရှိရင်အကုန်သိကြတယ်ခင်ဗျာဟုတ်